Hello guys. Okay. အခုပွဲစုနေတဲ့ကမ္ဘာဖလားအကြောင်းပြောကြမယ် Okay. ဆိုတော့မနေ့ညကန်သွားတာတော့ Switzerland နဲ့ Colombia and then Argentina နဲ့ Egypt နဲ့ကန်သွားတာပေါ့နော် Okay. Argentina နဲ့ Egypt အကြောင်းပဲအရင်ပြောကြမယ်ဘာလို့လဲဆိုဒီပွဲကတော်တော်ပွဲစုနေလို့ Okay. ပွဲရဲ့အခင်းချင်းကတော့တည်တဲ့အတိုင်းပဲဒီ Egypt က underdog Argentina အပေါ်ကဂျေးတွေ Argentina ပေါက်မယ်အပေါ်ဂျေးပေါက်မယ်တေချာပေါက်ပဲအဲ့တော့ပြီးရင်ဒီပွဲကဘာလဲဆိုတော့အဲ့မှာပွဲရဲ့ပေးတဲ့ rata ကတော့တော်တော်ကောင်းတယ်ခါတယ်တဲထိတ်ရင်ပိုရုပ်ရှင်ကားတကာကြည့်ရတယ်လို့တခါတယ်မခံခြင်းစိတ်တွေအမလို့အမရစိတ်တွေဒေါသစိတ်တွေတခါပျော်ရွှင်မှုတွေဟိုဘက်ကကြည့်လို့ရှိရင်လည်းတခါဝမ်းမြောက်မှုတွေမထင်မှတ်တာတွေဖြစ်တာတွေဟာအကုန်လုံးကတော့ rata အစုံပေးတခါတယ်ရင်တခုံနဲ့ကြည့်ရတဲ့ပွဲပေါ့နော်နောက်ဆုံးမိနစ်နောက်ဆုံး second အထိတခါတယ်တဲထိတ်ရင်ပိုကြည့်ရတယ်ဟိုပါဘောလုံးပွဲပေါ့နော်တော်တော် rata ပေးတယ်ဘောလုံးပွဲတစ်ပွဲလို့ပြောလို့ရတယ်ဒီကဘာဗလားဟိုထဲမှာဆိုလို့ရှိရင်ဒီ16တင်းကန်တဲ့အထက်မှာဆိုလို့ရှိရင်ပေါ့နော် Okay အဲ့ဒီမှာဘာကိုကြည့်မယ်ဆိုလို့ရှိရင်ပွဲရဲ့အခင်းချင်းပြန်ကြည့်လို့ရှိရင်တော့ပထမဆုံးဒီ15မိနစ်လောက်မှာတော့အာဂျင်တီးနားအေးစစ်စစ်ပဲသူကအပေါ်စီးဘောလုံးကန်ပြီးတော့ကန်နေတယ်ဒါမှအဲ့မှာမထင်မှတ်တဲ့တကူကိုအီဂျစ်ကရောက်သွားတဲ့အချိန်မှာတော့ပွဲကတော်တော်လေးကိုတန်ရှင်းပြောသွားတယ်ပွဲကြည့်လို့ကောင်းပိုကြည့်လို့ကောင်းအဲ့မှာကြောင်းဘာလို့လဲဆိုတော့အဲ့ကြမှာဒီဟိုဘက်ကတိုက်တာရောဒီဘက်က control လုပ်တာရောပေါ့နော်အီဂျစ်ဘက်က control လုပ်တာရောဟိုဘက်ကတိုက်ဖို့ကြိုးစားတာပွဲကပိုးပြီးတော့မြိုင်မြိုင်ဆန်းဆန်းဖြစ်သွားကြည့်ရတာပေါ့နော်အဲ့တော့ဒီတဲ့အတိုင်းပဲဟာအဲ့ဟိုမှာ penalty ရတယ်မက်ဆီကန်နဲ့မဝင်ဟာအဲ့မှာပို့ပြီးတော့ပွဲရဘူးတော့ဘယ်လိုခေါ်မလဲဟို tension ပို့ရပြီးတော့မှတခါ sweat တင်ပလိုက်ထပ်ပြီးတော့ level တစ်ခု sweat တင်ပလိုက်ဟာအာဂျင်တီးနားဘက်ကကြည့်ရင်လည်းအဲ့လိုပဲဟာမက်ဆီဆိုရင်တော့မှကြည့်ရတာသူဟိုဘယ်လိုခေါ်မလဲမျက်နှာမှာလုံးဝ expression တွေပါရလာတယ်ဒါပေမဲ့ okay ဒါပေမဲ့သူက set off ကန်တယ်ဆက်တော့ကန်နေတယ်သူကပုံမှန်ပဲကန်တယ်ပထမဘိုင်းလောက်မှာအထိက okay တယ်ဒါပေမဲ့ပထမဘိုင်းအပီးလောက်မှာဘာဖြစ်လာလဲဆိုတော့စိတ်ထဲမှာဘာဖြစ်လာတကယ်လို့သာလို့ဟိုအီဂျစ်ကနောက်ထပ်တကူကောင်တာရောက်သွားလို့ရှိရင်တော့သွားပြီလို့စိတ်ထဲမှာဖြစ်နေချင်းတကယ်ဒုတိယပိုင်းစလဲဆောက်အီဂျစ်ကအကွက်တိုင်းလောက်တာအဲ့ဒါ90ကျော်မှာပဲအီဂျစ်ကအဲ့လိုမျိုးပထမတစ်ခေါက်ဖြစ်တယ်အဲ့တော့ဂိုးတယ်ဒါပေမဲ့ VAR ပြန်ကြည့်လိုက်တဲ့ခါကျတော့အဲ့မှာဟိုဖြစ်တာပေါ့နော်VAR ကနေပြီးတော့ deny လုပ်လိုက်တယ်အီဂျစ်ကပထမဆုံးရဒုတိယရတဲ့ဂိုးပေါ့နော်အဲ့တော့နောက်ထပ်စက္ကန့်အကောင်သားထပ်ပေါက်တယ်အီဂျစ်အဲ့လုံးဝဘာမှဟိုVAR လည်းကြည့်ကြမလို့တော့လုံးဝ obvious ဂိုးပေါ့နော်အဲ့ကြတော့တခါတည်းပွဲအဲ့မှာလဲဟိုသိရမလားစိတ်ကဘယ်လိုဖြစ်နေလို့ tension ကဟာအခုဂိုးသွားပြန်ပြီပြီးတော့ VAR ကြည့်လိုက်တော့ဟာမဟုတ်ဘူးဆိုအာဂျင်တီးနားပရိသတ်ကတခါတည်းရင်းထဲမှာဘယ်လိုခေါ်မလဲဟာကနေဟင်းကနေပြောသွားဟိုဘက်ကလည်းတခါပျော်ရမလို့ပြီးလို့ရှိမှအော်မဟုတ်တော့ပြန်ဘူးဆိုတော့သူတို့ရဲ့အနည်းဆုံးကသူနိုင်နေသေးတယ်ဆိုစိတ်နဲ့အဲ့လိုဖြစ်နေတဲ့ခါကျတော့ဟိုစိတ်ရဲ့ဟိုပါပေါ့နော်ဘယ်လိုခေါ်မလဲပြီးတဲ့ rata ကပေါ့နော်ဟာအပေါ်တက်သွားလိုက်အပြူကြလိုက်အားတကယ်ရင်ခုံရမလို့ပျော်ရမလို့ပေါ့နော်အကုန်လုံးဖြစ်နေပြီးတော့အဲ့တော့ Egypt က2-0နဲ့နိုင်တဲ့အချိန်မှာအဖြစ်တဲ့တော်တော်မြန်ဆန်သွားတဲ့အချိန်2-0နဲ့နိုင်တယ်ဘယ်လောက်ထိနိုင်နေလဲဆို8ဟိုပါပေါ့78 minute ဘယ်လောက်ထိဟိုပေါ့နော်ဟိုမိနစ်80ဟုတ်တယ်89 minute ထိနိုင်ရ Egypt က89 minute မှာဘာဖြစ်လဲဆိုအာဂျင်တီးနားကဒီမက်ဆီကပြန်ပြီးတော့ဘာဖြစ်လဲ assist လုပ်လိုက်တဲ့အခါကျတော့ခေါင်းတိုက်ပြီးသွင်းသွားတယ် okay ခေါင်းတိုက်ပြီးသွင်းသွားတယ်အဲ့ချိန်မှာအာဂျင်တီးနားကနည်းနည်း pressure ပြန်ပြီးတော့လျော့သွားတယ်ဒါပေမဲ့သူတို့မှလည်းရှိတယ် pressure တော့ရှိတယ်ဘာလို့ဆို2-1နဲ့ရှုံးနေတယ်တခါအဲ့တော့ဟိုဘက်မှာလည်းဟို Egypt ပရိသတ်ကလည်းအဲ့လိုပဲဟာ pressure သူတို့စီမှာလည်း pressure ရောက်သွားပြီ Egypt ပရိသတ်စီမှာ Egypt အသင်းမှာတော့ပဲ defense မှာသူတို့ pressure ရောက်သွားပြီဟို Argentina မှာကြတော့ခါတဲ့သူတို့ဒီကျန်တဲ့ minute 7 minute ဟာသူတို့အတွက်လုံးဝသေးရှင်ဖြစ်နေပြီအဲ့အချိန်မှာ okay ဟိုပါပဲ Messi ကပဲနောက်ထပ်တကူထပ်သွင်းလိုက်တယ်ဒီမိနစ်ပိုင်းပဲချပြီးတော့မှတကူသွင်းလိုက်တယ်သွင်းလိုက်တဲ့ခါကျတော့အဲ့မှာတေးဖြစ်သွားတာပေါ့နော်တေးဖြစ်သွားတဲ့ခါကျတော့အကုန်လုံးပွဲကဟိုဟာပေါ့ temperature ဟိုဘယ်လိုခေါ်မလဲatmosphere တော်တော်ပြောင်းသွားတာပေါ့နော်လုံးဝဟာဘယ်လိုခေါ်မလဲဟို atmosphere ပြောင်းပြီးတော့မှအခု Egypt ပရိသတ်ကောဒီဘက်ကပရိသတ်ကောအကုန်လုံးဟာအကုန်လုံးဘယ်လိုပြောရမလဲပျော်ရမလို့ဝမ်းနေရမလို့ဟိုပြီးလို့ရှိရင်တခါတည်းစိုးရင်စိတ်နဲ့မကြည့်ရမလို့ဟိုအာဂျင်တီးနားဘက်မှာတော့မျောလင့်ချက်တွေပြန်ရှိလာတယ်။ Egypt ဘက်မှာတော့ဝမ်းနေစိတ်တွေတခါတည်းဟိုစိုးရင်ပူပန်မှုတွေပြန်ပြီးတော့ဟိုဖြစ်လာဟာအဲ့တော့ပွဲကတော်တော်ကြည့်လို့ကောင်းတော့လားအဲ့တော့နောက်တစ်ခုကနောက်ဆုံးသိတဲ့အတိုင်းပဲနောက်ဆုံးဒီအချိန်ပိုမှာပဲဟိုပါပေါ့နော် Enzo Fernandez ကနေပြီးတော့
တေချာပေါက်တကူကိုအနိုင်ကိုအသွင်းသွားတယ်ဘာမှညင်းစရာမရှိဘူးလုံးဝသွင်းတဲ့ပုံစံပေါ့နော်ဒါပေမဲ့ okay အဲ့မှာလည်းအများကြီးဒီဟိုနဲ့ပတ်သက်ပြီးတော့မှဒိုင်နိုကြီးဆုံးဖြတ်ချက်တွေဟိုနဲ့ပတ်သက်ပြီးတော့မှဟိုမှာပွဲတော်တော်ဆူတာပေါ့နော်ဟိုမှာ Egypt ကဟို coach တွေကလည်းတခါတည်းပွဲထဲမှာအနီကတ်တွေရော yellow card တွေရောပုံဖြစ်ကုန်ဒါပေမဲ့ပြီးရင်နောက်တစ်ခုညင်းကြတဲ့ဒီမှာဟိုပေါ့နော် online ပေါ်မှာတော့တွေ့နေကြတယ်but ဒီ Egypt ရဲ့ဟိုပါပေါ့နော်အာဂျင်တီးနားနောက်ဆုံးအနိုင်ကိုရသွားတဲ့အချိန်မှာဒီမိုဟာမက်ဆလတ်ကိုဆလတ်ကိုform ဖြစ်တယ်ဆိုတဲ့ကိစ္စတေချာကြည့်လို့ရှိရင်တော့အဲ့မှာလည်းဟိုအမြင်ရတော့မတူကြဘူးတစ်ဖက်နဲ့တစ်ဖက်ဒါပေမဲ့တေချာကြည့်လို့ရှိရင်တော့ obvious ပါလို့ဆို VAR တွေကအခုက technology အရင်မြင်လာတယ် VAR တွေကသူကကြည့်ဖို့လိုအပ်တယ်ဆိုလို့ရှိရင်သူကလုံးဝကြည့်တယ်အဲ့ဒါဟို VAR ဒီဟိုကော်ကနေပြီးတော့သူကဟိုပေးတယ်လीဟိုဘယ်လိုခေါ်လဲဟိုဒီကြည့်ဖို့လိုအပ်တယ်ပေါ့နော်ဒါပြန်ကြည့်ဆိုဒီပါပေါ့နော်ဟို referee ကိုသူကပြန်ပြောတယ်အဲ့ကြောင့်မကြည့်ဖို့လိုအပ်တယ် referee ကြည့်တယ်ဒါပေမဲ့ဒီအဲ့မှာသူ့ပွဲကိုတေချာပြန်ကြည့်လိုက်လို့ရှိရင်ဒီဟိုဟာနဲ့အာဂျင်တီးနားနောက်ခံလူနဲ့ဒီဆလတ်နဲ့ဟိုဟာနဲ့တွေ့တဲ့ချိန်မှာပထမဆုံးဆလတ်ကလှည့်ဖို့ကြိုးစားတယ်ပဲချင်းနဲ့ဒါပေမဲ့ဟိုကောင်ကဘောလုံးကိုထိနောက်ခံပြီးခြေထောက်ကိုပြန်ရုပ်တယ်ခြေထောက်ပြန်ရုပ်ပြီးတော့မှသူဟိုဘက်ကိုကြော်ဖို့လုပ်တဲ့ချိန်မှာဟိုကောင်ခြေထောက်နဲ့ထိမိတယ်ဒါက very natural touch ပေါ့နော်ဘောလုံးကန်တာလေဘောလုံးကတော့ကန်ခြေထောက်နဲ့ကန်ရတာလေခြေထောက်ကိုထိမှာပဲခြေထောက်ကခြေထောက်နဲ့ကန်ရတဲ့အခါခြေထောက်ကရုပ်တယ်ပြီးတော့သူကြော်ဖို့ကြိုးစားတယ်အဲ့မှာသူ့ရဲ့ခြေထောက်နဲ့နည်းနည်းတိုက်မိတယ်ဆာလိုက်ခြေထောက်နဲ့တိုက်မိတယ်အဲ့မှာဆာလိုက်ကဟိုလဲသွားတယ်ပေါ့နော်ဒါပေမဲ့တေချာကြည့်ရင်ဘောလုံးလေသူက defense လုပ်ရတယ်ဘောလုံးကို touch လုပ်ရတယ်ဒီမှာဆိုဘောလုံးကိုအရင် touch လုပ်တယ်သူကကြော်ဖို့ကြိုးစားတယ်ဘောလုံးကို touch လုပ်တယ် Argentina player defense player အဲ့တော့ဒီမှာ clear cut ပဲပြီးသွားပြီ okay ကျန်တဲ့ဟာသူ့ကိုဟိုဘောလုံးကိုမထိဘူးဆိုရင်တော့ပွဲတမျိုးဖြစ်သွားမှာ penalty ဖြစ်မှာအာဂျင်တီးနားရဲ့ပထမဆုံးရတဲ့ penalty အဲ့လိုပဲဟိုကောင်ကဒီမှာကာထားတယ်ဒါပေမဲ့ချက်ထောက်ကိုသူက step လုပ်တယ်ဟိုကောင်ဘောလုံးမထိဘူးဟို Egypt ရဲ့ player ဘောလုံးကိုမထိဘူးဒါပေမဲ့အာဂျင်တီးနား player ချက်ကိုတက်နေတယ်အဲ့ဒါကတော့သိတယ်အဲ့ကြောင့်သူကဟို penalty ပေးတယ်ဆိုလိုချင်တာကတော့ဘောလုံးကို touch လုပ်ရတယ်ဆိုဘောလုံးကို touch မလုပ်လို့ရှိရင်တော့အဲ့ဒါပြဿနာရှိတယ်အဲ့မှာဟို sorry အဲ့ဒါဟိုပါပေါ့နော်ဒီအာဂျင်ဟိုပါပေါ့ Egypt ကနေပြီးတော့ဒီဟိုပါပေါ့VAR deny လုပ်လိုက်တဲ့ကိုအဲ့လိုပြီးလို့ရှိရင်အာဂျင်တီးနား penalty ရတဲ့အလုံးအဲ့လိုဘောလုံးအရင် touch လုပ်ရတယ်ဟိုဘက်ကလည်းဘောလုံးကိုမ touch လုပ်ဘူးနေမှာဟိုပါဖြစ်တဲ့ခါကျတော့ဒီမှာဟိုဖြစ်တာပေါ့နော်ဟို penalty ပေးတာပေါ့အဓိကကတော့ the point ကတော့အဓိကကတော့ဟိုပါပေါ့ဘောလုံးကို touch လုပ်ရတယ် player အဲ့ဒီမှာအရေးကြီးဆုံးချက်ပဲအဲ့တော့ဒီမှာအဲ့ဒါတွေလည်းအကုန်လုံးဟိုဘက်ဒီဘက်ပွဲစုနေကြပါအာဂျင်တီးနားပရိသတ်ဘက်ကပြီးလို့ရှိရင်ဒီဘက် Egypt ဘက်ကပေါ့တကယ်တော့ဒါဒိုင်တော်ခက်ကန်ရတဲ့ပွဲလို့ပြောလို့ရတယ်နော်ဒါပေမဲ့ဟိုကြည့်ရတာတော့ဟုတ်တယ်အကုန်လုံးကတော့fair ဖြစ်ပါတယ်ကျွန်တော်အမြင်ပေါ့နော် fair ဖြစ်ပါတယ်နောက်တစ်ခုကတော့ဒါပေမဲ့တစ်ခုဟိုအာဂျင်တီးနားပတ်သက်ပြီးပြောစရာရှိတာကတော့ဘာဖြစ်လဲဆိုတော့okay အာဂျင်တီးနားရဲ့ defense တော်တော်မလွယ်ဘူးဒီတိုင်းသွားလို့ရှိရင်တော့ဖလားကို defense လုပ်ဖို့ကမဖြစ်နိုင်ဒီခြေနဲ့ပေါ့နော်ဒီတိုင်းသာသူတို့ improve မလုပ်ဘဲနဲ့သူတို့ဒီဟောပေါ့ adapt မလုပ်ဘဲနဲ့သွားမယ်ဆိုလို့ရှိရင် defense ကခြေနေမကောင်းအာဂျင်တီးနားပြီးလို့ရှိရင်သူတို့တွေ့ရမှာအခုဘာနဲ့တွေ့ရမှာဆိုလို့ရှိရင် okay အင်္ဂလန်နဲ့ဟိုဟာနဲ့အင်္ဂလန်နဲ့နော်ဝေနဲ့တက်လာတဲ့အသင်းနဲ့တွေ့ရမှာသူတို့ဟိုအဲ့တော့အင်္ဂလန်နဲ့နော်ဝေနဲ့တက်လာမှာ let me see အင်္ဂလန်နဲ့နော်ဝေနဲ့တက်လာမယ့်အသင်းနဲ့တွေ့ရမှာဆွစ်ဇာလန်နဲ့ပြီးလို့ရှိရင်ပေါ့နော်တကယ်လို့ okay quarter မှာဆွစ်ဇာလန်ကိုနိုင်သွားလို့ရှိရင်ဆွစ်ဇာလန်နဲ့ defenses ကစားတယ်ဒါပေမဲ့ဆွစ်ဇာလန်နဲ့ပို့ဆိုတော့သူတို့နိုင်သွားတယ်ပဲထားလိုက်အောင်အဲ့ချိန်မှာဟိုဘက်ကတက်လာမယ်အင်္ဂလန်နဲ့နော်ဝေနဲ့တွေ့ရအဲ့ချိန်မှာသူတို့မှာပြဿနာရှိတယ်ဘာလို့လဲဆိုတော့ဒီအမြင်ဘောတွေကိုရှင်းထုတ်တဲ့အခါမှာအာဂျင်တီးနားအသိမသေးတတ်ဘူးပြီးလို့ရှိရင်အင်္ဂလန် especially ဒီကောင်တွေက set piece အရင်ကောင်းတယ်ဒီ Arsenal player တွေနဲ့ထားတဲ့ set piece ကတော်တော်ကောင်းတယ် King တို့ရှိတယ်ပြီးလို့ရှိရင် Jude Bellingham တို့ရှိတယ်အဲ့မှာပြီးလို့ရှိရင် Saka တို့ကဒီဖြတ်တင်ဘောတွေကောင်းတယ်အဲ့လိုမျိုးကောင်းတယ်နဲ့တွေ့တဲ့ခါကျတော့ even corner အစားကြောက်ဖို့ကောင်းတယ်အဲ့ခါကျရင်မလွယ်ပါဘူးဒီနေ့သူတို့ရဲ့ player တွေကပြီးလို့ရှိရင်ဒီ defense player တွေကဥပမာဆိုကြပါစို့ Norway နဲ့တွေ့ရင်တော့မလွယ်ဘူးဘာလို့လဲဆိုတော့ဟာလန်တို့ပါလို့ရှိတယ်ဒီကောင်တွေကခေါင်းတိုက်တာအရင်ကောင်းအဲ့ဟိုဟာလိုမျိုးဒီGabriel လိုမျိုးဒီဘရာဇီးကစားသမားတောင်မှဒီဟိုဟာလန်ကိုကောင်းမထိန်းနိုင်ဒီခေါင်းတိုက်ဘောတွေပါမှာအဲ့လိုမျိုးပွဲတွေကြလို့ရှိရင်အာဂျင်တီးနားကတော်တော်မချောင်လို့ထင်တယ်ဒီဟိုလက်ရှိ defensive ပုံစံနဲ့ဆိုလို့ရှိရင်ပေါ့နော်အဲ့ဒါတခုနောက်တစ်ခုကဘာလဲဆိုတော့ဒီ penalty ကန်တဲ့ကိစ္စ penalty နဲ့ free kick ကန်တဲ့ကိစ္စအမှန်Messi ရဲ့ဒီ responsibility ကတော့လေးစားဖို့ကောင်းသူ
okay အမှန်ကသူ penalty ကတော့လုံးဝမကောင်းဒါပေမဲ့သူလွဲတယ်ဒါပေမဲ့သူပွဲက pressure အရင်ရှိနေပြီလေအဲ့လို pressure ရှိတဲ့အချိန်မှာဒီကောင်ကဒီ captain ဖြစ်တဲ့အတွက်ဒီကောင်ကtake responsibility လုပ်တာပေါ့နော်ပြီးတော့မှသူကန်တဲ့အချိန်မှာထပ်လွဲတဲ့ခါမှာokay နေမကန်တဲ့ပုံစံနဲ့ Messi ကန်တဲ့ပုံစံမကြည့်တာဟိုက Cristiano Ronaldo ကန်တဲ့ပုံစံနဲ့မကြည့်တာဒီသူ့မှာ power မရှိဘူးသူပြီးလို့ရှိရင် power မရှိဘူးပြီးလို့ရှိရင်သူက trick လည်းမရှိဘူးပေါင်းပြောလို့ရှိရင်ဒီဂိုးသမား ASC တွေဟိုပါပေါ့နော် ASC တွေသူ့ကိုခံမှန်းနိုင်သူဘယ်လိုကန်မလဲဆိုတော့ပြီးလို့ရှိရင်သူ့မှာ pressure ရှိတယ်နောက်တစ်ခုကဒီ penalty မဝင်တဲ့ pressure အကြီးကြီးရှိတယ်သူစီမှာအဲ့တော့အမှန်က Argentina မှာလည်း penalty ကန်လို့ကန်ကောင်းတဲ့ကောင်အများကြီးရှိတယ်ဥပမာဆိုကြပါစို့Everest လို့ဟာကောင်းမျိုးနောက် Everest ပေါ်အဓိကပေါ့ဘာလို့ဆို Everest ကအဲ့တော့ပွဲထဲမှာရှိနေတယ် Martinez ကတော့မရှိဘူးအချိန်တော့ penalty Messi penalty ကန်တဲ့အချိန် Martinez လည်းကောင်းတယ်အဲ့တော့ဒီမှာအမှ Everest လည်းကောင်းတယ်သူတို့ကဒါပေမဲ့ Messi က captain ဖြစ်တဲ့ responsibility ယူတယ်လို့ကျွန်တော်ထင်တယ်အဲ့တော့အမှန်ကတော့နောက်ပွဲတွေမှာသူ penalty ကို pressure ရှိတဲ့အချိန်မှာ Messi မကန်လို့မဖြစ်ဘူးအမှန်မကန်သင့်တော့ဘူးပေါ့နော်ကျွန်တော်အမြင်တော့အားလို့ဆိုရှင်ပြီးရင် free kick မှာ Ronaldo လောက်သွားတယ်အကွက်တော်တော်ကောင်းတယ်ဟိုကောင်းက Ronaldo နဲ့သူ့ရဲ့အတင်းပေါ့ဘယ်သူလဲမသိဘူးကျွန်တော်အဲ့တော့သူကန်တဲ့ချိန်မှာဒီ Ronaldo ကန်မလို့လုတ်ပြီးတော့ဟိုဘက်ကောင်အလှိမ့်ဟိုဘောကန်သွားတော်တော်ကောင်းတယ်အမေ Messi တို့ဘာလို့လဲအဲ့လိုမျိုး trick တွေတောင်းအောင်ပါဟိုကသူကန်မလို့နဲ့ဂျန်တဲ့လူကိုပေးကန်ရမယ်အဲ့လိုဖြစ်တယ်အဲ့ဆိုဟိုက confuse ဖြစ်သွားမှာအမြဲတမ်းဟိုပေါ့နော်ဒီ Messi ကန်မယ်လို့သူတို့ကမှန်းထားတဲ့အချိန်မှာတရားရောက်ကန်သွားလို့ရှိရင်ဒါဘွဲကဟိုပေါ့နော်ဒီဟိုပေါ့တစ်ဖက်အတင်းကို trick လုပ်လို့ရတယ်လေအဲ့လိုမျိုးဖြစ်တာပေါ့နော်အဲ့တော့ဒါကတော့အဓိကအချက်တွေကိုသုံးသပ်ကြည့်တာပေါ့နော်ဟိုပေါ့အာဂျင်တီးနားနဲ့ဒီ Egypt ရဲ့ပွဲအကြောင်းပွဲကတော့တော်တော်ဆူနေတယ်အပြင်မှာအဲ့တော့ဒါကတော့ကျွန်တော်ရဲ့အမြင်ပေါ့နော် okay နောက်တစ်ခါကတော့ဒီ Switzerland နဲ့ဟိုနဲ့ပွဲကတော့ very simple ပေါ့နော် very simple ဆိုတာဘာလို့လဲဆိုတော့ဒီကောင်တွေက defensive ကစားကြတယ် penalty အမှန်ကတော့ Colombia ကဒီ penalty level ထိမရောက်ဘဲနဲ့သူတို့ဟိုနိုင်ခဲ့ရမှာ Colombia ရဲ့နောက်ဆုံးဒီမှာနောက်ဆုံး minute မှာသူတို့ finishing လုပ်တဲ့ကောင်တော်တော်ညံ့တယ်လို့ပြောရအဲ့လိုအလုံးတွေကတခါပွဲပြီးမိတွေဖြစ်နေရမှာတခါ killer shot ဖြစ်နေရမှာလို့ဒုံးဆိုပြီးနေရမှာလို့အဲ့လိုမျိုးအလုံးတွေသူတို့မလုပ်နိုင်ဘူးအဲ့တော့နောက်ဆုံးမှာအချိန်ပိုသွားတယ်အချိန်ပိုသွားမှ penalty စီရောက်တယ် penalty ဆိုတော့တည်တဲ့အတိုင်းပဲ pressure တွေနဲ့အကုန်နှက်ကြီးတယ်အဲ့အချိန်မှာ penalty မှာဘာလို့ဖြစ်သွားနိုင်လဲနောက်ဆုံးမှာတော့ okay ဟိုက Switzerland ကတော့ okay ဒီမှာတကယ်ကိုကြီးမားတဲ့အောင်မြင်မှုလို့သူတို့ပြောလို့ရတာပေါ့နော်တခါတည်းquarter final ကိုရောက်သွားတယ်အဲ့တော့အခုနောက်ပွဲတွေမှာ quarter final မှာကြည့်ရမှာတော့ Switzerland နဲ့ Argentina okay Norway နဲ့ England Spain နဲ့ Belgium ပြင်သစ်နဲ့ Morocco တကယ်လို့ဒါ Spain က Belgium ကိုနိုင်မယ်ပြင်သစ်ကလည်း Morocco ကိုနိုင်မယ်ဆိုပြင်သစ်နဲ့ Spain နဲ့က semi final မှာတွေ့မယ်တကယ်လို့ England နဲ့ Norway မှာတော့50-50လို့ထင်တယ်ဒါပေမဲ့ England ကတော့ပို့ပြီးတော့ဖြစ်တယ်ပေါ့နော်အပေါ်ပိုင်းအပေါ်ရေးပေါက်မှထင်တယ်အဲ့တော့ England နဲ့ okay Argentina နဲ့တွေ့ရင်လည်း Argentina မချောင်းခုနပြောခဲ့သလိုအဓိကအကြောင်းဒီအပေါ်ပိုင်း defense ကြောင့် Argentina မချောင်းဘူးနောက်တစ်ခုက Norway နဲ့တွေ့ရင်လည်းတိတ်တော့ Norway နဲ့တွေ့ရင်တော့နည်းနည်းချောင်းနေတယ်ဘာလို့လဲဆိုတော့ Norway မှာကတော့ဟာလန်နဲ့ဒီဟိုပါပေါ့နော်ဟာလန်နဲ့Odegaard တင်တယ်ဟို Arsenal player သူ့ရဲ့ link ကိုဒါမှမဟုတ်ရှင်သူဟာလန်နဲ့ဂျန်တဲ့ player link ကိုဖြတ်ထားလို့ရှိရင်တော့ဟာလန်ကို control လုပ်ပြီးတော့လုပ်ထားလို့ရှိရင်တော့ဒီ Argentina ကဟိုပါပေါ့နော်ဒီဟိုပါပေါ့နိုင်ချင်းရှိတယ်ဒါပေမဲ့ England မှာတော့အဲ့လိုတော့လုပ်လို့မရဘူး King ကိုလုပ်လာလို့မရဘူးဂျန်တဲ့ player တွေကတော့ဂိုးသွင်းနိုင်တဲ့ခြေအကုန်ရှိတယ်အဲ့တော့ King တယောက်တည်းလည်းမရဘူး Jude Bellingham တယောက်တည်းလည်းလုပ်ထားလို့မရဘူးဟိုဒီမှာ Saka လည်းအချိန်မျိုးကိုသွင်းနိုင်တယ်အကုန်လုံးဂျန်တဲ့ player တွေအကုန်လုံးကိုသွင်းနိုင်တယ်အဲ့တော့ England ကပို့ပြီးတော့ကြောက်ဖို့ကောင်းတယ်အဲ့တော့ကြည့်ရတာအဲ့မှာဒီဘက်မှာ Spain နဲ့ France နဲ့မှာတကယ်လို့အပွဲရလည်းပွဲကောင်းဖြစ်မှာပေါ့ပြီးလို့ရှိရင် Argentina တက်လာလို့ရှိရင်လည်းဒီဘက်မှာလည်းပွဲကောင်းဖြစ်မှာsemi final မှာပေါ့နော်အဲ့တော့ဒါကတော့လောလောဆယ်ဟိုကဘာဖလားအခြေအနေပေါ့နော်ပွဲဆက်ကြည့်ကြတာပေါ့ဟုတ်